မေခွန်ဖြစ်ပြီးတဲ့အချိန်မှာအောက်ကို birthday ကိုဆင်းသွားကြတယ်။အမကတအားကိုစိတ်မကောင်းဖြစ်နေတယ်။ကိုကလည်းအမနဲ့တအားခင်တယ်။အမဖြူတန်းတယ်ကတအားခင်တော့အမနောက်မှငိုနေရပါတော့နော်။အပြေးတော့ကိုကလည်းငိုနေသူများငိုရင်တိတ်ပြီးတော့ကိုကလည်းတအားခင်နေရောစိတ်မကောင်းဖြစ်တော့လိုက်ပြီးတော့ငိုတူတူငါငိုပေးမိရပါတော့နော်။ဟုတ်ကဲ့မင်္ဂလာပါမှာဟုတ်ကဲ့ပါညီမနာမည်ကတော့ Rachel ဖြစ်ပါတယ်အဲ Miss Universe မြန်မာ2020မှာတက်ရနာအရရတာပါရှင်ပြိုင်ပွဲစမပြိုင်ခင်တော့ပို့ပြီးတော့စိတ်လှုပ်ရှားတယ်ဒါပေမဲ့စင်မော်တက်ရင်ကိုယ့်ကို confidence ကငိုကလေးကစင်မော်ရောက်ပြီဆိုပါသွားပြီးသားဆိုတော့အဲစင်မော်မှာတော့အလောက်ထိတော့တုံလုပ်ခဲ့ရမရှိဘူးရှင်ဒါရင်အောက်မှာတော့တအားကြောက်ခဲ့ feeling ကတက်ရနာအရရသွားပြီဆိုတော့အဲဒီ organization နဲ့ပေါင်းပြီးတော့ပြိုင်ပွဲဆက်ပြိုင်ရမှာပေါ့နော်ဒါဆိုတော့ပို့ပြီးတော့တာဝန်ကြီးသွားရလို့ခံစားမိရဲ့ရှင်အဲစတခုရမယ်ဆိုတာတဲ့အကောင်းဆုံးတော့လုပ်ပြသွားမယ်အားပြည့်ရဲ့ fan တွေကကြတော့သူတို့ကတအားကိုစိတ်ပူနေကြတယ်စေအောင်မှာတခုဖြစ်မှာပဲတအားကြောက်တော့လေသူတို့အတွက်ကိုတော့တအားစူးစမ်းမယ်လို့အဲကိုရဲ့ကိုစမ်းရှိသမျှတော့စူးစမ်းမယ်လို့တော့ဆုံးဖြတ်ပြီးတော့ပြိုင်ခဲ့ရပါညီမတို့ကပထမတော့41ယောက်ရှိရလေအဲ့တော့အကုန်လုံးကိုစင်မော်တက်စီခြင်းနဲ့အဲဒါပေမဲ့အဲကိုဗစ်ချင်းနေကြောင်းမလို့ညီမတို့16ယောက်ပဲတက်ခွင့်ရှိလိုက်တယ်ပေါ့နော်ဒါပေမဲ့ညီမတို့အကုန်လုံးကညီမရွေးပဲဖြစ်တယ်အရင်တော့41ယောက်လုံးကိုလည်းအရန်ခင်ခဲ့တယ်လို့ဒီ16ယောက်ကပို့ပြီးတော့အဲစီစီလုံးလုံးနဲ့ခင်ကြတာပေါ့နော်အဲ့တော့စင်မော်ရောက်သွားတဲ့အချိန်မှာလည်းကို့အမကြီးကြံခဲ့တော့တအားကိုစိတ်ထဲမကောင်းပေါ့နော်ကိုကသာရှိမှရက်နေရနောက်မှကြံခဲ့လို့တော်တော်စိတ်မကောင်းပြီးတော့နောက်ဆုံး top 6ခေါ်တဲ့အချိန်မှာလည်းအဲ့လိုပဲ top 10ထဲမှာကြံခဲ့အမကြီးအဲ့လိုမျိုးတွေမှာဟိုကိုကစိတ်ကိုကပြောရတာအထက်စိတ်မကောင်းဖြစ်တာပိုပြီးများနေအရှိမလေးဟုတ်ဟောဟောအဲ့ကိစ္စကကြတော့မဖြူတန်ချောနဲ့ organization နဲ့နည်းနည်းလေးအထင်လွဲမှုလေးရှိသွားတာပါရှင်အဲ့ပြီးတော့ညီမကဒီ covid လည်းဖြစ်သွားတယ်ဆိုတော့တနစ်တာအတွင်းအပြင်းစင်ချင်းပိုပြီးရသွားတယ်ပြီးတော့ရန်ကုန်ပွဲတွေကနေစပြီးတော့အခုချိန်ရန်ကုန်ပွဲတွေကစူးစမ်းခဲ့တယ်လို့မျိုးအခုဒီပွဲမှာလည်းပိုပြီးတော့အဲ့ထက်မနည်းတဲ့စူးစမ်းမှုနဲ့ပိုပြီးစူးစမ်းခဲ့တဲ့အတွက်ကြောင့်မလို့ organization ကညီမရဲ့စူးစမ်းမှုအတိအမှတ်ပြုတ်ပြီးတော့ပေးရစုမလို့ညီမအနေနဲ့အဲညီမစုအတွက်အရန်ခုံမိပါတယ်ဟုတ်ညီမတို့ကလေပထမစီစဉ်ထားတာ challenge တွေကအများကြီးပေါ့နော်ဟိုတစ်ခုပြီးတစ်ခု plan နေနဲ့ချထားပြီးသားဒါပေမဲ့ covid ကြီးကထပြီးတော့ဖြစ်သွားတော့အကုန်လုံးကရက်တော့ရက်တန်သွားပြီမဲ့ဒါပေမဲ့ covid ရဲ့အခြေအနေနဲ့အညီလှုပ်ဆောင်တဲ့ challenge တွေမှာတော့ညီမတအားဟို active ဖြစ်ဖြစ်နဲ့ရှင်ပြိုင်ခဲ့တယ်ပြီးတော့ညီမအဘတ်ဆောင်ပေါ့ body beauty brain ကအစပြီးတော့ကောက်ဝါအစတေချာပြင်ဆင်ပြီးတော့ပြိုင်ခဲ့တဲ့အတွက်ကြောင့်မလို့ဒီဆိုရခဲ့လို့ပဲထင်ပါတယ်ညီမကတော့ပြိုင်ပွဲပြိုင်တိုင်းအများအားစင်ပေါ်မှာဆိုတအားယုံကြည်မှုရှိရဲ့အောက်မှာသာနည်းနည်းလေးစိတ်ပူတာပေါ့နော်ဒါပေမဲ့လည်းဒီတရဏာရရသွားတယ်ဆိုတော့ပထမကတော့အဲကိုကအကောင်းဆုံးတော့လုပ်ပြမယ်ပါမပါတာဒါကိုယ့်ရဲ့ကံနဲ့လည်းဆိုင်တာဆိုတော့လေအဲဒါပေမဲ့ပါသွားတဲ့အချိန်မှာလည်းဟိုပျော်တော့ပျော်ပါတယ်ဒါပေမဲ့ကြံခဲ့မှလည်းစိတ်မကောင်းဖြစ်တယ်ဒါပေမဲ့ဒီဆုကိုရသွားတဲ့အချိန်မှာကျတော့အဲကိုကဒီတနှစ်လုံးစာမှာတအားစူးစမ်းရတဲ့ကြောင့်မလို့ဒီစုရရဲ့အတွက်ကိုကလည်းထိုက်တန်တယ်လို့မြင်မိတယ်လို့ပေးပေးရ organization လည်းအရန်အောင်ကျေးဇူးတင်မိပါတယ်ဟုတ်သူတို့ကဟိုညီမဟိုရေးချအမြဲတမ်းအငယ်လိုနေတာဆိုတော့လေအဲ့တော့အကုန်လုံးအမကြီးကအငယ်ရတယောက်လိုဖြစ်ပေးကြတယ်အဲ့တော့တယောက်နဲ့မှပြိပခဖြစ်ခဲ့ရလည်းမရှိဘူးထင်လွဲခဲ့ရလည်းမရှိဘူးသူတို့ရအမြဲတမ်းရေးချနဲ့ချစ်ပေးကြတာဆိုတော့ဘာမှပြဿနာမရှိပါဘူးဟိုအကုန်လုံးစင်ပြေရှင်ဩဒီဟာလေဟိုပြိုင်ပွဲပြိုင်ပြီးတော့လေညီမတို့ top 6လဲခေါ်ပြီးတော့မိကုန်းဖြစ်ပြီးတဲ့အချိန်မှာအောက်ကို birthday ကိုဆင်းသွားကြအမတအားကိုစိတ်မကောင်းဖြစ်နေတယ်ကိုကလည်းအမနဲ့တအားခင်တယ်အမဖြူတန်းတယ်ကတအားခင်တော့အမနောက်မှငိုနေရပါတော့နော်အပြေးတော့ကိုကလည်းငိုနေသူများငိုရင်တိတ်ပြီးတော့ကိုကလည်းတအားခင်နေရောစိတ်မကောင်းဖြစ်တော့လိုက်ပြီးတော့ငိုတူတူငိုပေးမိရပါတော့မာကြီးကန်တီကလည်းအဲ့လိုပဲငိုပေးမိရပြီးတော့မာကြီးတင်လိုက်တာကျတော့သူ့ရဲ့စိတ်ခံစားချက်နဲ့သူ့ရဲ့သူ့ခွင့်ရေးပေါ့နော်သူပြောနိုင်တဲ့ခွင့်ရေးရှိရတဲ့ကြောင့်မလို့သူပြောတယ်ဆိုတော့ညီမအနေနဲ့မတင်သင်ဘူးလို့တော့ဟိုမပြောချင်ဘူးပေါ့နော်ဒါပေမဲ့အမရဲ့ဆုံးဖြတ်ချက်အတိုင်းအမရွေးချယ်မှုအတိုင်းတင်တဲ့အတွက်ကြောင့်မလို့ညီမအနေနဲ့ဘာမှတော့ပြောစရာမရှိပါဘူးရှင်ဟုတ်ဟုတ်ကဲ့ညီမကတိုက်တဲရတေချာမသိသေးဘူးရှင်တရဏအတာရပြီမဲ့လေဟို face of beauty တွေပါရတော့ပြောကြတယ်ဒါပေမဲ့ဟိုတိုက်တဲရဘာမှန်းတေချာမကြသေးဘူး organization ကတော့ညီမနဲ့အဲ့လိုမျိုးအစင်းသင်းဖြစ်ညီမစင်းသင်းဖြစ်တဲ့အချိန်ပြီးတော့ညီမဟိုပြိုင်လို့ရလောက်မဲ့ပွဲပေါ့နော်အဲ့လိုမျိုးဟိုညီမရဲ့ထိုက်တန်တဲ့ပွဲမျိုးစီလို့မယ်ဆိုလို့ရှိရင်တော့မြန်မာနိုင်ငံကိုစားပြုအနေနဲ့အကောင်းဆုံးကြိုးစားတော့မယ်လို့တော့တွေးထားပါတယ်။ဟုတ်ကဲ့အဲ online ဆီကလည်းပြောတယ်အမြဲတမ်းအစင်းသင်းဖြစ်အောင်နေပါပေါ့နော်။ဘယ်ချိန်ထပြီးရောလွတ်မလဲဆိုတာသိကြဘူးပေါ့။ဒါကြောင့်မလို့အမြဲတမ်းကိုယ့်ရဲ့ကပ်ဝေါ် body beauty brain ရအစ knowledge တွေရအစအကုန်လုံးပြင်ဆင်လာဖို့အတွက်ပြောပါတယ်။ဒါကြောင့်အဲညီမတစ်ခုချင်းရစပြီးပြိုင်ပွဲပြီးတဲ့အစပြင်ဆင်မယ်ဆိုပြီးတော့တွေးထားပါတယ်ဟုတ်။
ခွန်နိုက်ဇေးရှင်းကညီမတို့ကိုလိုအပ်သမျှအကုန်လုံးဖြည့်ဆည်းပေးရဲ့ဖက်နှက်ကအစားအကုန်လုံးပေါ့နော်ဖြည့်ဆည်းပေးဒါကြောင့်မို့လို့လည်းညီမတို့အဲဆင်ုံမှာအလားဆုံးနဲ့အကောင်းဆုံးရှင်ပြိုင်နိုင်ခဲ့ရာပြီးတော့အခုရသွားတဲ့ top 6အမတွေအကုန်လုံးလည်းဂျင်းအားအစားအကုန်လုံးအစားအစာရပတ်မိုးပေးရဲ့အကုန်လုံးညီမတို့ရဲ့အဲ schedule ရာအစားအကုန်လုံးအဆင်ပြေအောင်လို့လိုက်ညှိပေးထားပါရဲ့အကုန်အစားအစာရတော့ပတ်မိုးပေးပါရဲ့ရှင်ဟုတ်ဟောညီမဒီလောကရဲ့စဝင်တာညီမသက်18နှစ်အဲ့လောက်ကဆိုတော့လေပြိုင်ခဲ့ပွဲပြိုင်ပွဲတွေကတော့အများကြီးပါစုလည်းအတီးတီးပြိုင်တဲ့ပွဲတိုင်းမှာတော့ရခဲ့တယ်ဒါပေမဲ့ဒီ universe ကတော့ကိုယ့်ရဲ့အိမ်မက်လို့ပြောရမှာပေါ့နော် universe ပြိုင်ဖို့ဆိုတာ Mr. ရဲ့အိမ်မက်ပဲလေအဲ့ဒါဆိုတော့ပြိုင်ခဲ့ပြီးတော့ top 40တက်နိုင်တယ်ဆိုတော့ညီမအရန်ကိုဂုဏ်ယူမိပါတယ်အဲညီမမိသားစုအဲမမေကတော့ကိုယ့်ရဲ့ရွေးချယ်မှုနဲ့ကိုပေါ့နော်အဲသူကိုယ်တိုင်ကတော့လိုက်ပြီးတော့အဲတအားမထောက်ပံ့ပေးနိုင်ပေမဲ့ကိုယ်ရွေးချယ်မှုနဲ့ကိုကိုလှုပ်ချင်တယ်ဆိုလို့ရှိရင်ဝါနာရလှုပ်ပေါ့နော်အဲပြောဒါပေမဲ့အမကပြိုင်နေဆိုတော့အမနဲ့တူတူအမြဲတမ်းပြိုင်ပြေလှုပ်ဖြစ်နေရဆိုတော့ဒီနုပညာလောကမှာတိတ်ပြီးတော့အခက်အခဲမရှိပါဘူးရှင်ဟုတ်မစ်လန်းကြောင့်ဘာလို့လဲရွေးပြေခဲ့ဆိုတော့ညီမအဲ့လိုမျိုးငယ်လေးတည်းကမစ်တယောက်ဖြစ်ချင်ခဲ့တယ် universe ကိုပို့ပြီးတော့ join ချင်ခဲ့တာဒါပေမဲ့ကိုကအဲကိုကအဖကပြည့်စုံနေမှာ universe ကို join လို့ရမှာလေအဲဆိုကိုကကိုဖြင်းတင်းဖြင်းတင်းနဲ့ universe ကိုပြိုင်လို့ရပြီဆိုပြီးတော့တွေ့တဲ့အချိန်မှာဒီ universe ကို join ခဲ့တာပါဟုတ်ဟုတ်ကဲ့ပါညီမ organization နဲ့တူတူလက်တွဲပြီးရော organization ကဆေးလွတ်တဲ့ဘယ်ပွဲကိုမစိုးညီမနဲ့လိုက်တဲ့ဘယ်ပွဲကိုမစိုးညီမမြန်မာနိုင်ငံကိုစားပြုအနေနဲ့အကောင်းဆုံးကြိုးစားတော့ပါမယ်ညီမရဲ့အားပေးနေတဲ့ fan တွေလည်းစိတ်မပြောင်းအောင်လို့အကောင်းဆုံးကြိုးစားတော့ပါမယ်လို့ပြောချင်ပါတယ်ရှင်